땡셀 칸타의 레이 비아메야라자 따우리케야 나들레뮤네레가 비랑수 짱카이 파티원 대야조하 디그니 노트랩 보에 그 비록해 바래 디드랭고 우메뇨가 비포 타바레션 세이나의 레암이 이가 레양 아세조고 비아메베베 신신 뢰차니라자 나들레뮤네 트윙아 비랑수 짱카이 파티원 150칸가 파티가 내 노트랩 보고 메라 21일가 나들린 짱카이 용고 수용 연락해 자바레 보고라인이 다시 따오리크레인 네틀림존의 뒤가 대명의 팔레멘 조빈다 시종고 산양 랩밤에 사르지와 옥수 차옥수가 세와 뒤가 대유타게 레암이 에가 1000조고 레세 위니타나의 란윤전에 변래 배해보 란윤게비메 에가 450고 변매배게라자 파티윈 핏가니 노트자라 핏바레 밤에 비두의 조소로지 만나소로지 비두가 마마야베메 나노 배께서면 요소 파리 조네 저너로 비두 조소에 비두 조바 야바메 파리 조 몰로 바우로 조레 구레 자자오 디 하이 보와 알린 보와 로시 아 렛시 루레디 꼬 루레 핏데အတွက် ठी ခိုင်းมา तू ဆိုးတယ်ပေါ့ အဲ့လိုတွေ ကျွန်တော် ပြောတဲ့အတွက် အဲ့ဒါ ကျွန်တော် ကအများကြီး ပါသွားတာပေါ့ လက်သမားတွေ လည်းပိုးပြီးတော့ မကျေနပ် ဖြစ်လာတယ် ဟာ တို့ ပြည်သူတွေက အမှန်တရား တော့ ဖိနှိပ်ခံရမယ် အဆင် ဖြစ်နေတယ် ခုခေတ်မှာ တော့ ရမလို့ ထင်တယ်လေ အာ ပွင့်လင်းမြင်သာတဲ့ ကိစ္စ တော့ အာ ဟုတ်ပြီပေါ့ အား တက်တယ်ပေါ့ နိုင်ငံတော် လူကြီးတွေ လည်း တန်းရှင်းတဲ့အစိုးရ ပြောတဲ့ခါကျ အင်အား အားရှိတယ်ပေါ့ လွှတ်တော်ကိုယ်စားလှယ် လည်း ပူးပေါင်း ဆောင်ရွက်ပေးပါမယ် ဆိုတဲ့ဟာမျိုး ကျွန်တော် တွေက သတင်းလိုက်ဖတ်တဲ့ခါကျတော့ ပြည်သူတွေ အင်အား အားရှိတယ် ဒါပေမဲ့ တကယ် ဆောင်ရွက်တဲ့ခါကျ ကျတော့ ဆောင်ရွက်ပေးနိုင်မှာမဟုတ်ဘူး ဓမ္မဥကြ လုပ်တဲ့လေကို သူတို့တွေအရင်တော့ သိမ်းခဲ့တယ် သိမ်းခဲ့ပြီးတော့လို့ချင်း ကျမတို့က ဟိုပါ 9 ဧက သိမ်းသွားတဲ့ ထဲမှာ သိမ်းကတော့ မပြည့်တော့ ပြန်ပေးတယ် ပြန်ပေးပြီးတော့ ဂျန်နယ်လေကို သိမ်းထားတယ် ဒီခိုင်ဖြိုးပါတီကိုလည်း ကျမတို့ အားကိုးတယ် ဒီပြည်ခိုင်ဖြိုးပါတီကနေပြီးတော့ ကျမတို့ကို အကူအညီပေးမယ်လို့လည်း ကျမတို့ ထင်မိတယ် ယုံကြည်မိတယ် အားကိုးမိတယ် အားကိုးမိတော့ ခုဒီလည်းပဲ ကျမတို့ ဆန္ဒတွေပြခဲ့ရလဲ ကျမတို့ ထထလက်လက် ဖြစ်နေပြီ ခုထိ ကျမတို့မှာ မထူးကြလို့ ခုဒီပြည်ခိုင်ဖြိုးပါတီကိုလည်း ကျမတို့ ဖွဲ့မယ်လို့လည်း လာခဲ့တာပါ 담행의 시문에 두 업회원이 라비로 인롱조보 라비로 장가인 국민바리가 라로도아래 야이도아래 차로아래 피도아래 피도아로 나타운셀리 셀라바이모 피도아래 가자로 구전으로 파리윈 까가로 톰베데고 다음에 드로리아구 전으로 파리윈 까메야로 아톰강으로 벼래 다음에 전으로래 아톰마 차로아래네 파스포트봉이 뺨베 전으로 산나 전으로 어권이 전으로 바에 턱간 저너로 차오라래 차오라래고 뺨비 저너로리야 니 용내올래 멍외우 변야래 차오라래고 대우진 뺨유비요 피해서 피해 디게이산에 빠뜨비 네틀림묘네 비라운두 짱카이네 푼표의 파티 다원시두 1ယောက်가 아구로 신비하게바래 두루가로 아고래 아고로 메야우 디 자가야디 다로 두루 돈나 다비메 저너로 백가 미미 파티 백가 알아 저너로 디마 시데 롯도 고슬레기가 레베 미미 파티야 베 디칸교 파티야 베 피데 카데 고슬레기 아니네 메라 20 ရက်နေ့က 파티윈 10ယောက်ကို 파티시간야 ထုတ်ပယ်ထားခဲ့ပြီးဒီနေ့ လာထွက်သူတွေ 파티갓ပါသူ 31ယောက်ကို နှုတ်ထခွင့်ပေးလိုက်ပါတယ် ချန်နေတဲ့သူတွေကတော့ 파티윈ကတ်မရသေးတဲ့သူတွေဖြစ်တာကြောင့် ထွက်ဖို့ကို စည်ရင်လာရောက်ပေးသွင်းပြီးမှ ထွက်လို့ရမှာဖြစ်ပါတယ် ကျွန်တော်မင်းညိုပါခင်ဗျာ